မိုင်းနဲ့အန်ဒီရဲ့ရှိတဲ့စစ်တံလက်နက်ပစ္စည်းတွေကိုဘလုံနီယာတွေမှာတွေ့ရတယ်လေ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်တံလက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပွားတဲ့နေရာတွေ၊ဇပွဲကြောင့်စွန့်ပစ်ထားတဲ့မြို့၊ရွာ၊လက်ကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တစ်ဖွဲ့ဖွဲ့ရဲ့ပစ္စည်းတူလောင်ရဲ့အဝင်လန်းတွေ၊တရားတွေအနည်းတဝိုက်နဲ့လက်စစ်တပ်အားပင်မလိုင်းတွေ၊ဒါဝတိုင်ကြီးတွေအနည်းတဝိုက်မှာလည်းတွင်နိုင်ပါတယ်ထိုင်းနိုင်ငံရဲ့အဖွဲ့အစည်းပုံအခြေခံဥပဒေခုံရုံးဟာအတိကအတိုက်အခံပါကြီးကိုဖျက်သိမ်းပြည်ရေးဆိုတဲ့အဆုံးပြချက်တစ်ခုကိုကြားနာပေးဖို့လက်ခံလိုက်ပါတယ် Move Forward Party MFP ဟာရွှေကောက်ပွဲကြိုမဲဆွယ်မှုတွေမှာထိုင်းနိုင်ငံရဲ့ပရင်နဲ့တော်ဝင်မိသားစုကိုလွန်လွန်ကဲကဲကောက်ွယ်ပေးထားတဲ့ဥပဒေကိုပြင်ဆင်မယ်လို့ကတိပြုခဲ့ခြင်းနဲ့ပတ်သက်ပြီးပြဿနာဖြေရှင်းရမယ်တဘောပါမက်ရှလာတုံးကချိုင်းရွေးကောက်ပွဲကော်မရှင်က MFP ဟာနိုင်ငံရဲ့အထုအခေါင်ပုဂ္ဂိုလ်ဖြစ်တဲ့ဘယင်ကိုထိပါဖို့စ조사ခြင်းဟာရာဇဝတ်မှုမြောက်တဲ့ဆိုတဲ့အခြေခံဥပဒေပုံမှန်112ပါသတ်မှတ်ချက်တွေကိုချိုးဖောက်ခဲ့တယ်လို့ခုံရုံးစီကိုတိုင်ကြားခဲ့ပါတယ်။အခုတော့ခုံရုံးကအဲ့ဒီတိုင်ကြားချက်ကိုလက်ခံပြီး MFP ရဲ့လှုပ်ဆောင်ချက်တွေကိုဆက်စည်သွားမှာဖြစ်တယ်လို့ကြေညာပါတယ်။MFP ဟာဆွဆွဲချက်နဲ့ကိုက်ညီတဲ့ဥပဒေချိုးဖောက်မှုမျိုးရှိကောင်းရှိခဲ့နိုင်တဲ့ဆိုတဲ့အတော်လေးခိုင်မာတဲ့အထောက်အထားမျိုးကိုခုံရုံးကတွေ့ရှိထားတယ်လို့လည်းကြီးညာချက်မှာပါရှိပါတယ်။ MFP ကတော့ထိုင်းပြည်စနစ်ကိုဖျက်သိမ်းဖို့အားထုတ်ခဲ့တဲ့ဆိုတာမျိုးလွန်ခဲ့တဲ့ဆွဆွဲချက်တွေကိုအစဉ်တစိုက်ညှင်းဆိုထားပါတယ်။ဒါပေမဲ့လည်းခုံရုံးရဲ့ဆုံးဖြတ်ချက်ကိုကြားသိရပြီးတဲ့နောက်လိုအပ်တဲ့ခုခံရှောက်လဲမှုတွေအတွက်ရောကြုံလာနိုင်ကြအားလုံးအတွက်ပါပြင်ဆင်ထားမယ်လို့ပါတီကထုတ်ပြန်ပါတယ်။MFP ဟာပြုပြင်ပြောင်းလဲရေးဝါဒီအင်အားစုတစ်ခုအနေနဲ့ရွှေကောက်ပွဲမှာလူငယ်မဲဆန္ဒရှင်တွေကိုဆွဲဆောင်နိုင်ခဲ့ပြီးမဲအများဆုံးနဲ့အနိုင်ရခဲ့ပါတယ်။ဒါပေမဲ့လည်းအရင်စစ်အစိုးရလက်ထက်ကခန့်အပ်ခဲ့တဲ့ Conservative အထက်လွှတ်တော်အမတ်တွေရဲ့နီလန်းပေါင်းစုံနဲ့နောက်ဆက်မှုတွေကြောင့် MFP ကောင်းဆောင်ဖီထာလင်ဂျာရွန်ရက်စ်ရဲ့ဝန်ကြီးချုပ်ဖြစ်ခွင့်မျှော်လင့်ချက်တွေမအောင်မြင်ခဲ့ပဲနောက်ပိုင်းမှာမဟာမိတ်ဖြူထိုင်းပါတီ PTP ကပါပြန်ဖက်တွေနဲ့ပူပေါင်းပြီးတော့အစိုးရဖွဲ့သွားတာကြောင့် MFP ဟာအတိကအတိုက်အခံအင်အားစုအနေနဲ့သာရပ်တည်နေခဲ့ရပါတယ်။အခုသတင်းပတ်ခုံရုံးဆုံးဖြတ်ချက်ကြောင့် MFP ဟာလက်တွေ့ဖျက်သိမ်းဖယ်ရှားခံရနိုင်ခြင်းအလားအလာနဲ့ခြေတလန်းပုံနှီးသွားခဲ့ပါတယ်။ MFP အဖြစ်ပြောင်းလဲမဖွဲ့စည်းခင်မူလနိုင်ငံရေးအင်အားစုဖြစ်တဲ့ Future Forward FFP ပါတီဟာလည်း2020ပြည်နှစ်အစောပိုင်းတုန်းကတူညီတဲ့ကံကြမ္မာမျိုးကြုံတွေ့ပြီးပါတီဖျက်သိမ်းခဲ့ရဖူးပါတယ်။Thank you.